Hi. Hello. COVID ကင်းစင်ကြပါစေလို့ကျွန်တော်ပထမဆုံးဆုတောင်းပေးချင်ပါတယ်။နောက်တော့ကျွန်တော်က COVID ကင်းစင်ဇုံထဲမှာမဟုတ်ပါဘူး။ COVID ဖြစ်နေတဲ့ဒုတိယပါ။ကျွန်တော် COVID ဖြစ်တာ9ရက်ရှိပါပြီဒီနေ့နဲ့ဆိုရင်။ဒါပေမဲ့ကျွန်တော်မနေ့ကတော့စောစောစီစီအနက်ပြန်ရတယ်လို့ပြောရမှာပေါ့နော်။ဟိုမနေ့ကအနက်ပြန်ရတယ်။ဘေးကနေပြီးတော့ဒီမှာနေပြီးဘေးကနေပြီးကူးလဲလို့မင်းကျွန်တော်တို့စားစရာဝယ်ဖို့အတွက်မြူရဲတွေကိုကျွန်တော်တို့သွားရပါတယ်လိုအပ်ရင်လိုအပ်တဲ့အတုံးဆောင်ပစ္စည်းတွေအတွက်သွားဝယ်ရတာမျိုးရှိပါတယ်စားစရာတွေအတွက်ကျွန်တော်တို့ဈေးဝယ်ထွက်ရတာမျိုးတွေရှိပါတယ်ဆိုတော့အခုကျွန်တော်ကိုဗစ်ဖြစ်တာလဲကျွန်တော်အမေမသိပါဘူးကျွန်တော်တခြားမိစေလည်းမသိပါဘူးဒါဘာလို့အခုဗီဒီယိုနဲ့ပြောရလဲဆိုတော့တော်တော်များများဖြစ်နေကြတာမျိုးရှိပါတယ်တချို့ကြတော့ COVID ဖြစ်တာကCOVID ကတော့တကယ်ကြောက်စရာကောင်းတဲ့ဒီရောဂါပါဒါပေမဲ့ဟိုကြောက်စရာကောင်းတယ်ဆိုတာအကြောက်တရားကိုကျွန်တော်တို့ကရင်ဆိုင်ရမှာပေါ့နော်ဆိုတော့ဒီရောဂါကိုကျွန်တော်တို့ကတော်လှန်ဖို့အတွက်ဟိုကျွန်တော်တို့မှာဒီစိတ်ဓာတ်ခွန်အားတွေရှိဖို့လိုတယ်ပြီးတော့ကျွန်တော်တို့ဟို view site ဖို့လိုရပါတော့ဒီအရကိုတော်လန်ဖို့အတွက်ဆိုတော့အဲ့တော့ကျွန်တော်တို့ပုံမှန်အိတ်ပုံမှန်စားဟိုကျွန်တော်တို့ဖြစ်နိုင်ရင်လေကောင်းလေသက်ရတဲ့နေရာမှာနေရှူပေါ့နော်လေရှူပေါ့အခုကျွန်တော်ရှိတဲ့နေရာတော့လေကောင်းလေသက်နဲ့ကောင်းကောင်းရတယ်ဒီမှာဒီဟိုဘယ်လိုပြောမလဲဟုတ်ဟိုတချို့ကြောက်လဲဒီမြို့ပေါ်မှာနေကြတာဆိုတော့အချို့ကြောက်လဲအပြင်ထွက်ပြီးလေရှူဖို့ဆိုတာလည်းမလွယ်ဘူးလေနော်မလွယ်ဘူးဆိုတော့ဟိုဘာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့အခုဟိုကိုဗစ်ဟိုကိုဗစ်ဒီဖြစ်ကြတဲ့သူတွေအများကြီးကိုကျွန်တော်ဟိုမြင်နေရတာကျွန်တော်ရဲ့မိတ်ဆွေတွေလည်းရှိတယ်ကျွန်တော်ရဲ့မိတ်ဆွေတွေရဲ့မိသားတွေအဖိုးတွေအဖွားတွေဟိုဒီဆုံးမသွားကြတာအများကြီးပေါ့နော်အောက်ဆီဂျင်မရတဲ့အတွက်ကြောင့်ဆုံးသွားတာတွေလည်းအများကြီးရှိပါတယ်တကယ်ကိုစိတ်မကောင်းဖြစ်မိတယ်ပြီးတော့ကျွန်တော်မိတ်ဆွေတွေလည်းခကြီးဆိုင်ကြဖို့ကျွန်တော်ကတိုက်တွန်းစကားပြောချင်ပါတယ်ကိုဗစ်ကအခုတော်တော်များများဖြစ်နေကြတာဆိုတော့မဖြစ်သေးတဲ့လူတွေရောဖြစ်နေတဲ့လူတွေအကုန်လုံးလဲဒီဟာကကိုဗစ်ဆိုတော့လာကြောက်စရာကောင်းတဲ့ကျွန်တော်တို့ယောဂဟိုကတ်ယောဂတစ်ခုပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအဲ့အကြောက်တရားကိုရင်ဆိုင်ရင်းနဲ့ပဲကျွန်တော်တို့ကတော်လန်းမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ပုံမှန်စားမယ်ပုံမှန်အိပ်မယ်ပြီးတော့လူစိတ်ကိုကျွန်တော်တို့ရဲ့စိတ်တွေကိုပျော်ရွှင်အောင်နေရပါမယ်ပြီးတော့ကျွန်တော်တို့ကအနံ့ပျောက်တာမျိုးရှိတယ်ဒီအရသာပျောက်သွားတာမျိုးရှိပါတယ်ဆိုတော့အရသာပျောက်သွားတဲ့အနံ့ပျောက်သွားတဲ့အချိန်မှာပဲကျွန်တော်တို့ကပုံမှန်စားနေကြအတိုင်းပဲဟိုစားခြင်းစိတ်မရှိလဲကျွန်တော်တို့ကစားရမှာဖြစ်ပါတယ်စားမှာပဲကျွန်တော်တို့ကကိုယ်ခံအားကမကျဆင်းသွားမှာထပ်မကျဆင်းသွားမှာဖြစ်ပါတယ်ပြီးတော့တချို့ဆိုရင်ဒီC တွေပါတယ်ပေါ့နော်ဥမာဟိုဗီတာမင် C D ပေါ့နော်တခြားဇင်းတို့ပါတော့တခြားရှိပါတယ်စေးပွားတွေရှိတယ်ဒီစေးပွားမတက်နိုင်တဲ့လူတွေဆိုရင်လည်းအသီးနှံများများစားစေချင်ပါတယ်ဗီတာမင် C ဆိုတော့ကျွန်တော်တို့အလွယ်တကူရနိုင်တဲ့ဒီအလွယ်တကူဝယ်လို့ရတဲ့ဒီအသီးနှံတွေလည်းဟိုစားလို့ရတယ်ပေါ့နော်ပြီးတော့ဗီတာမင် D ဆိုရင်ကျွန်တော်တို့မနက်ပိုင်းဟိုနေထွက်ရဘက်ပေါ့နော်အဲနေလေးလှမ်းလို့လည်းရပါတယ်ဒီကကတော့ကျွန်တော်တို့စိတ်ပျော်အောင်ရွှင်အောင်ဒီနေပြီးတော့ဒီကတ်ဆိုးကိုကျွန်တော်တို့ကြော်လွှားဖို့အရေးကြီးပါတယ်ဟုတ်ဟောလိုက်ရဒါပေမဲ့ကျွန်တော်ပြောပြရစီဆိုတော့ကျွန်တော်တို့အချင်းချင်းအားပေးတာပေါ့ဗျာအချင်းချင်းအားပေးကြတဲ့သဘောပါပဲစိတ်ကြကြစရာလည်းမလိုသလိုကျွန်တော်တို့အသက်ရှင်ဖို့လည်းအရေးကြီးပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကပုံမှန်စားတော့နေထိုင်ရမှာဖြစ်ပါတယ်ပြီးတော့ဖြစ်နိုင်ရင်တချို့ကကြတော့ရေမချိုးပါနဲ့ပြောပါတယ်ကျွန်တော်ကတော့တိုက်တွန်းကြပါတယ်ရေချိုးပါဒါပေမဲ့ရေချိုးပါဆိုတော့မြန်မြန်ချိုးစေချင်တာပါဟိုအဓိကတကူတန်ရှင်းမှုပေါ့နော်အဲ့ဒါလည်းအရေးကြီးပါတယ်ပြီးတော့တရက်ကိုဝတ်ထားတဲ့အဝတ်စားတွေကိုဟိုပုံမထားစေချင်မယ်နဲ့တခါတည်းဒါမှမဟုတ်မလျှော်နိုင်သေးဘူးဆိုရင်ဒီနေ့မလျှော်နိုင်သေးဘူးဆိုရင်ဆက်ပြန်နဲ့ရေစိမ်ထားလိုက်ပါပြီးတော့ဒီကိုတုံးထားတဲ့အတုံးဆောင်တွေပစ္စည်းတွေကိုလည်းကျွန်တော်တို့ဒီကုသစီဖြန်းတာတွေပါလေလဲပုံမှန်လုတ်တက်ပါတယ်အဲ့တော့တချို့ကြတော့ဒီတိတိလေးတွေကအစားသူတိတ်ဂယူးဆိုင်စရာမလိုဘူးလို့ထင်ပေမဲ့လဲဟိုဂယူးဆိုင်ရမယ်လို့တော့ကျွန်တော်
ဟိုထင်တာပေါ့နော်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းဒီမှာဟိုဟိုလွတ်လွတ်လပ်ကြီးရှိနေရဆိုပေမဲ့လည်းဟိုဘီးဆိုက်ရပါတယ်ဟုတ်လို့ကျွန်တော်နဲ့အတူတူနေကြတဲ့ဒီတခြားသူတွေရှိတာ哦ဆိုတော့ကျွန်တော်ကြောင့်တခြားသူတွေလည်းဟိုဟိုကူးဆက်มาဆိုးတယ်ပေါ့နော်ဆိုတော့တချို့လည်းဒီတက်မှာနေရာတော့ရှိပါတယ်အဲသူတို့လည်းဒီလိုပဲအပြင်နေပါတယ်တွားရင်းနေပဲဒီလိုအပ်တာတွေဈေးတွေပါထွက်ဝင်ရင်ပြုတ်ရင်းနေပဲဒီလိုပဲပေါ့ဗျာဟိုကူးတာပေါ့ကူးတယ်ဆိုတော့ဟိုကျွန်တော်နေရာနည်းနည်းကျယ်တော့ကျွန်တော်ခွဲနေရတာတော့နည်းနည်းအဆင်ပြေတာပေါ့ဗျာဆိုတော့ဘာပဲဖြစ်ဖြစ်အားလုံးဟိုကိုဗစ်ကိုကျော်လွှမ်းနိုင်ဖို့ကျွန်တော်တို့ဟိုဒီကိုဗစ်ကိုတော်လွှမ်းနိုင်ဖို့ကျွန်တော်တို့ကောင်းကောင်းစားပါကောင်းကောင်းအိပ်ပါကောင်းကောင်းအနားယူပါပြီးတော့ဟိုဟိုတောက်เสียဆေးရှိရဲဆိုလဲပုံမှန်ဈေးတောက်ဈေးတောက်ပါပြီးတော့ရင်နွေးငွေရှိပါရင်နွေးတောက်ပါအာဈေးတောက်ပါရှိသေးတယ်အာကိုဗစ်နဲ့ပတ်သက်တဲ့ဟိုဂယုစိုက်เสียရှိတဲ့အရာတွေအကုန်လုံးဂယုစိုက်ပါအဲ့ဒါကကျွန်တော်တို့အသက်ရှင်ဖို့အတွက်ဟိုအသက်ဆက်ရှင်ဖို့အတွက်အသက်ဆက်ဖို့အတွက်ကျွန်တော်တို့ဟိုကောင်းသောအလုပ်တွေကိုလုပ်နေကြတာဖြစ်ပါတယ်ဆိုတော့အသက်ရှင်မှာအသက်ဆက်ရှင်မှာကျွန်တော်တို့လုပ်ချင်တာတွေလုပ်လို့ရမှာကျွန်တော်တို့ရည်ရွယ်ချက်တွေရည်မှန်းချက်တွေကျွန်တော်တို့ထပ်ပြီးအကောင့်ထဲပေါ်နိုင်မှာဖြစ်ပါတယ်ဆိုတော့အားလုံးကိုဗစ်ကင်းစင်ပါစေမိသားစုများအားလုံးပျော်ရွှင်ပါစေကျွန်တော်နှုတ်ဆက်ပါတယ်